WBC D 소라나 뭐가 가능해 리마리마 뛰어가진 시민시 디시나야 시시 야래 산다무 피바 산다무 피로가 많이 지속하는 테스트 피피요 저러와 판 신의 피로 다래 글라스 주 동비어마 피바 글라스 주 동로 매야바 대개로 글라스 주 어때 매야 나무 소인 프리즈와 보다세 플랜콘을 세비어래 동비나 아니 플랜 세에 가마로 드리타마가 삽비아로 지추세로 동규비로 세로 매야고 두고 사인에 뼈비로 저는 레마 척함이에 동규로 야고 저는 그 디블랭콩 동규비로 산나무 뷰로 마펴봐요 저는 로아데 비시리아로 저는 이티 스렌산니데 에코워스와 ဆပ်ပလတ်တိုင်းကျွန်တော်တို့လိုရတဲ့ပစ္စည်းတွေကိုနောက်ကျွန်တော်တို့ဝေ့စ်ပင်ပေါ့လိုရတဲ့ပစ္စည်းတွေကိုအားလုံးပြင်ဆင်ပြီးလက်မောင်းနဲ့တွေ့တူးစီစီကံဖောက်ယူမှာဖြစ်ပါတယ်ဆိုပလင်းနဲ့ကိုတွေ့ထည့်တဲ့အခါမှာတွေ့ဆဲတွေပျက်စီးမှုရှိအောင်ဗီဒီယိုဖြုတ်ပြီးမှကျွန်တော်ထည့်ရမှာဖြစ်ပါတယ် ပြီးရင်တော့ကျွန်တော်တိုင်မာကိုမိနစ်20ပြီးမှာဖြစ်ပါတယ်ဒီဗလင်းကိုဒီမိနစ်20အတွင်းမှာသွားပြီးတော့မထီပဲနောက်ဆက်မပေးဘဲနဲ့ကြောင်းငင်းငင်းလေးထောင်ထားမှာဖြစ်ပါတယ်ချိန်မိနစ်20ပြည့်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ခဲမခဲစမ်းကြည့်မှာဖြစ်ပါတယ် ပုံမှန်တွေးခဲခြင်းမိနစ်20မှာတွေးရခဲခြင်းမရှိတဲ့အတွက် non clock 20 WBCD positive လို့ဖြည့်ပေးလို့ရပါတယ်